မနေ့ကအာရှယူ23ချစ်စစ်ပွဲအုပ်စုဘီရဲ့ပွဲစဉ်တစ်ပွဲဖြစ်မြန်မာယူ23တင်းဟာကာတာယူ23တင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာမြန်မာတင်းဟာကာတာတင်းကိုရှုံးနိုင်သွားခဲ့ပေမဲ့ဂူရနိုင်မဲ့အခွင့်အရေးများစွာဖန်တီးနိုင်ခဲ့ပါတယ်ပွဲကစားချိန်18မိနစ်မှာအတင်းဖော်ရဲ့ပေးပို့မှုကိုချီအေကဘဲချင်နဲ့ထိန်ပြီးဂူကန်တွင်ရမှာဖန်ချက်ပြက်နေခဲ့တာကြောင့်လွဲချော့သွားခဲ့ပါတယ်။ပွဲကစားချိန်မိနစ်30အရောက်မှာမြန်မာတင်းအလွတ်တက်ကံဘောကတဆင့်အောင်မျိုးခန့်အပိုင်ကောင်းတိုက်ခွင့်ရခဲ့ပေမဲ့ဂူဘာပေါ်ချော့တက်သွားခဲ့ပါတယ်။ပွဲကစားချိန်36မိနစ်မှာလည်းအောင်မျိုးခန့်ရဲ့ဘဲချင်ကန်ချက်ဂူဘောင်းနဲ့လွဲချော့ခဲ့ပါသေးတယ်။ပွဲကစားချိန်59မိနစ်မှာအတင်းဖော်ရဲ့ပေးပို့မှုကနေဟင်းချက်အောင်အပိုင်ကန်တွင်ခွင့်ရရှိခဲ့ပေမဲ့ဂူရမာကကွယ်သွားခဲ့ပါတယ်ပွဲကစားချိန်66မိနစ်မှာလည်းလန်ဆန်းအောင်ရဲ့ဘဲချေကန်တွင်ချက်ဂူရမာဖမ်းယူနိုင်ခဲ့ပါတယ်ပွဲကစားချိန်96မိနစ်မှာဗေတောင်ပန်အနေအတင်းဖော်ရဲ့ပေးပို့မှုမှတဆင့်တေချာပေါက်ဂူရနိုင်မဲ့အခွင့်အရေးရရှိခဲ့ပေမဲ့ချီအေးရဲ့ကန်တွင်ချက်ဂူပေါက်နဲ့အနှဲငယ်လွှဲချော့သွားခဲ့ပါလေပွဲကစားချိန်98မိနစ်မှာတော့သူမြခန့်ဟာပြိုင်ဖက်ကစားသမားနဲ့ဘလို့ရှင်လူရင်ကြံတန်တဲ့အပြုမှုပြုလုပ်ခဲ့တာကြောင့်အနီကပြထုတ်ပဲခံလိုက်ရပါလေ။မနေ့ကမြန်မာယူ23တင်းနဲ့ကာတာယူ23တင်းတို့ရှင်ပြန်ကစားခဲ့တဲ့ပွဲစဉ်မှာမြန်မာတင်းဂူရနိုင်မဲ့တိုက်စစ်ဆင်မှုများကိုတင်ဆက်ပေးခြင်းဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။